ပတ်စံတွေဘလောက်ပဲချမ်းသာနေပါစေဒီရှစ်မျိုးတွေကတစ်မျိုးမရှိဘူးဆိုရင်ခမရတကယ်တော့ဆင်းရဲတာတစ်ယောက်ပဲချမ်းသာကြွယ်ဝမှုအစစ်မှန်ကိုငွေတစ်ခုတည်းနဲ့တိုင်းတာလို့မရဘူးငွေကြီးချမ်းသာပေမဲ့အတွင်းစိတ်ထဲမှာချို့တဲ့နွမ်းပါပြီးဘဝကိုအထီးကျန်ဖြတ်တန်းနေတဲ့တထေးကြီးအများကြီးရှိတချို့ကြပြန်တော့ငွေကြီးတိတ်မချမ်းသာပေမဲ့နေ့ရက်တိုင်းကိုပျော်ပျော်ရွှင်ရွှင်နဲ့ကုံဆုံးနေတဲ့လူတွေလည်းရှိငွေကြီးမချမ်းသာပေမဲ့ဘဝချမ်းသာနေတဲ့လူတွေပေါ့ဒီဗီဒီယိုမှာတကယ်ချမ်းသာနေတဲ့လူမှာပဲရှိတဲ့ချမ်းသာကြွယ်ဝမှုရှစ်မျိုးအကြောင်းပြပြပေးမယ်ဒီရှစ်မျိုးကိုပိုင်ဆိုင်ထားတဲ့လူဖန်တီးထားနိုင်တဲ့လူကမှပတ်စံတွေအများကြီးမရှိရင်တောင်မှပဲတကယ်ချမ်းသာတဲ့ဘဝတစ်ခုကိုပိုင်ဆိုင်ထားတဲ့လူဖြစ်ပါတယ်ဆိုတော့ဒီရှစ်မျိုးကဘာတွေဖြစ်မလဲကို့မှာရောဘာတွေရှိပြီးဘာတွေလိုအပ်နေသေးလဲဆိုတာသိအောင်ဒီဗီဒီယိုဆုံးထိကြည့်သွားပေးပါခင်ဗျာချမ်းသာကြွယ်ဝမှုရှစ်မျိုးတွေကပထမဆုံးတစ်မျိုးကကျန်းမာရေးဘာလို့ကျန်းမာရေးကိုနံပါတ်1နေရာမှာထားလဲဆိုလို့ရှိရင်ကျန်းမာရေးကအရေးကြီးဆုံးမှုပါဘာလို့လဲဆိုတော့ကို့မှာပတ်စံတွေဘလောက်ပဲရှိရှိအတွေးခေါ်တွေဘလောက်ပဲကောင်းကောင်းဘာတွေပဲလှုပ်ချင်ကျန်းမာရေးမကောင်းလို့ရှိရင်ဘာမှလုပ်လို့မရဘူးကိုရှာထားတဲ့ပတ်စံတွေအကုန်လုံးကစေးုံစေးကန်းတွေအတွက်ပဲဖြစ်နေလိမ့်မယ်တခြားလူတွေခဏထားလိုက်ကျွန်တော်တို့တော်တော်များများတီးပြီးရဖြစ်တဲ့ Apple ကုမ္ပဏီရဲ့ပိုင်ရှင် Steve Jobs ကိုပဲကြည့်လိုက်သူဆိုလို့ရှိရင်ဘီလီယံနာတစ်ယောက်ပဲဒါပေမဲ့သူကင်ဆာရောဂါခံစားနေရတဲ့အချိန်မှာသူ့ပတ်စံတွေကသူ့ကိုဘာမှလုပ်မပေးနိုင်ခဲ့ဘူးကျန်းမာနေတဲ့သူမှာဆန္ဒပေါင်း1000ရှိပေမဲ့ချမ်းသာနေတဲ့သူမှာတော့ကျမ်းမာခြင်းနဲ့ဆန္ဒတစ်ခုပဲရှိရဆိုတာဒါကိုပြောတာအလုပ်ကြိုးစားမှလူရဝင်မယ်ဆိုတဲ့ခေတ်ကြီးထဲမှာကျမ်းမာရေးစည်းပြီးတော့အလုပ်မလုပ်နဲ့ကျမ်းမာမှချမ်းသာမယ်ဆိုတဲ့စကားကိုကြားဘူးတယ်မလားအဲ့တော့ကျမ်းမာရေးကောင်းအောင်နေပါကျမ်းမာရေးကောင်းတယ်ဆိုတာကလေယောဂမရှိတာနေမကောင်းမဖြစ်တာဒါမျိုးတွေပဲဆိုလိုချင်တာမဟုတ်ဘူးမနဲ့အိပ်ရာထားတဲ့အခါမှာလန်းလန်းဆန်းဆန်းထနိုင်တာစိတ်ကြည်လင်းနေတာအလုပ်ကိုအာရုံစိုက်ပြီးလုပ်နိုင်တာဒါတွေရောပါတယ်စဉ်းစားကြည့်ဗျာကို့မှာ pressure တွေအပြည့်နဲ့ညအိတ်မပျော်ပဲဖြစ်နေလို့ရှိရင်ဟိုတယ်ကောင်းသားကြီးမှာအိတ်နေရလေဒါကြီးကဘာအဓိပ္ပာယ်ရှိနေအောင်လဲပတ်စံတွေအများကြီးရှိနေလဲကိုယ်စိတ်ထဲမှာပူလောင်နေရရင်ရောအချမ်းသာမှုကဘာလို့ဖို့လဲအဲ့တော့ကျမ်းမာရေးကောင်းအောင်နေပါကျမ်းမာရေးကောင်းဖို့အတွက်ဆိုလို့ရှိရင်အေးဝဝအိတ်ပါနေ့စဉ်ကိုလက်လှုပ်ရှားလေ့ကျင့်ခန်းတွေလုပ်ပါအစားတောက်ဆင်ခြင်ပါတဘာဝတရားကြီးနဲ့များများထိတွေ့ပါဒုတိယတစ်မျိုးက growth ကိုယ်တွေတိုးတက်မှုဒါကဘာနဲ့တူလဲဆိုလို့ရှိရင်အိမ်တစ်လုံးရဲ့အုတ်မြစ်လိုပဲအချိန်မခိုင်မဲနဲ့စောင့်ရင်တနေ့ကျရင်ပြိုကျသွားလိမ့်မယ်အဲ့တော့နေ့စဉ်ကိုယ့်ရဲ့အတွေးအမြင်တွေအရည်ချင်းတွေစိတ်ဓာတ်ပိုင်းဆိုင်ရာတွေကိုတရက်ပြီးတရက်တိုးတက်လာအောင်လုပ်ရမယ်ဥပမာဗျာအရင်ကကိုကပြဿနာတစ်ခုခုဖြစ်လာပြီဆိုလို့ရှိရင်ချက်ချင်းဒေါသထွက်ပြီးတုံ့ပြန်လိုက်တယ်ဆိုပါစို့ဒါပေမဲ့အခုနောက်ပိုင်းကျတော့ချက်ချင်းဒေါသမထွက်ဘဲနဲ့ကိုယ့်ကိုပြန်ပြီးတော့တုံးတက်တာမျိုးသူများကိုအပြစ်ပုံချမဲ့အစားတာဝန်ယူတတ်လာတာမျိုးအဲ့လိုမျိုးပြောင်းလဲလာပြီဆိုလို့ရှိရင်ကိုယ့်ရဲ့ကိုယ်တိုးတက်လာတယ်လို့ပြောလို့ရတယ်အဲ့တော့နေ့စဉ်ကိုအဆင့်မြင့်တင်ပါကိုအဆင့်မြင့်တင်လိုက်တာနဲ့ကိုဘဝရဲ့ကြံတဲ့နယ်ပယ်တွေအားလုံးကလည်းသူ့လိုအဆင့်မြင့်လာလိမ့်မယ်တတိယတစ်မျိုးကမိသားစုလူတစ်ယောက်အတွက်တတိယချမ်းသာခြင်းကိုပြောပါဆိုလို့ရှိရင်ဝေးထွေးတဲ့မိသားစုဆက်ဆံရေးလို့ပြောရလိမ့်မယ်အလုပ်တွေအရန်စူးစမ်းပြီးအိမ်ပြန်ရောက်တဲ့အခါမှာကိုယ်ကြိုနေမဲ့ကိုယ့်ရဲ့မိန်းမဒါမှမဟုတ်လို့ရှိရင်ယောက်ျားတာသမီတွေမရှိဘဲနဲ့အိမ်ကောင်းကြီးထဲမှာတယောက်တည်းအထီးကျန်နေရတာကြီးရလေငွေပုံပေါ်မှာထိုင်နေတဲ့လူမွေးကြီးတယောက်လိုပဲကိုအောင်မြင်နေတဲ့အခါမှာကိုနဲ့အတူပျော်ပေးမဲ့လူကိုလဲကျနေတဲ့အခါမှာအနားကနေပြီးကိုအားပေးနိုင်မဲ့လူတယောက်ရှိတာလေချမ်းသာခြင်းတစ်မျိုးပဲမိသားစုဆက်ဆံရေးလို့ပြောလိုက်တဲ့အခါမှာမိသားစုဝင်နေတယ်မဟုတ်ဘဲနဲ့ကိုယ့်ရဲ့တငယ်ချင်းကောင်းတွေလည်းပါတယ်စတုထတစ်မျိုးကအသက်မွေးဝမ်းကြောင်းအလုပ် craft ကိုလုံးနေတဲ့အလုပ်ကဘလို့အလုပ်ပဲဖြစ်နေပါစေဒီအလုပ်ပေါ်မှာထားတဲ့ကိုယ့်ရဲ့စိတ်ထားအဓိကလူတော်များများဘာလို့လုံးကြရလဲလို့မေးရင်ပတ်စံလိုချင်လို့ဖြေနေတဲ့အချိန်မှာကိုကဒီအလုပ်ကိုပတ်စံရဖို့တတ်ပဲမဟုတ်ဘဲနဲ့ကိုယ့်ရဲ့စွမ်းရည်တွေကိုဖော်ထုတ်လို့ရတဲ့နေရာတစ်ခုလို့သဘောထားအသက်မွေးဝမ်းကြောင်းအလုပ် craft ဆိုတာအလုပ်လုပ်ရင်ပြီးရောမဟုတ်ဘဲနဲ့ဒီအလုပ်ကိုအမှုပညာတစ်ခုလို့သဘောထားပြီးတော့တစ်ဖက်ကန်းကတက်မြောက်အောင်လုပ်ခိုင်းတာ master အဆင့်ထိရအောင်လုပ်ခိုင်းတာအဲ့တော့ကို professional တယောက်လို့တတ်မှတ်ပြီးတော့ကိုယ့်ရဲ့ကျွမ်းကျင်မှုတွေကိုအကောင်းဆုံးဖြစ်အောင်လုပ်ပါဥပမာဗျာခမရတလောက်350လောက်ရနေပြီမဲ့အလုပ်တွားဖို့ပြင်းနေတာအလုပ်ထဲမှာလည်းစိတ်ရုပ်ကြီးတရုပ်လို့ရှင်းတန်နေရတယ်ဆိုရင်ဒါဆင်းရဲခြင်းတစ်မျိုးပဲအဲ့ဒီစားကိုဝါဒနာပါတဲ့အလုပ်တွေပကြီးဆွဲတာတို့စာရေးတာတို့ဒီလိုမျိုးကိုလုံးနေတဲ့အလုပ်ကသေးနေတောင်မှပဲဒီလုပ်ကိုလှုပ်ရလို့ပျော်နေတာချမ်းသာခြင်းတစ်မျိုးပဲဒီ၄မျိုးပြီးမှအခုပြင်စမမြောက်ချမ်းသာကြွယ်ဝမှုက money ငွေဒါကတော့ရှင်းတယ်ကိုဝယ်ကျင်တာဝယ်နိုင်ဖို့မိဘကိုထောက်ပံ့နိုင်ဖို့လူတွေကိုကူညီနိုင်ဖို့အရေးနဲ့အကြောင်းနဲ့ဆိုလို့ရှိရင်ငွေကြေးမပူပန်ရဖို့ပတ်စံလိုတယ်ဒါပေမဲ့
ငွေကချမ်းသာကြွယ်ဝမှုရှစ်မျိုးတည်းကတစ်မျိုးပဲဆိုတာကိုမမေ့နဲ့ငွေကကိုယ့်ဘဝရဲ့အရှင်တခင်မဟုတ်ဘူးငွေဆိုတာကိုတွားခြင်းနဲ့ပျော်ရွှင်တဲ့ဘဝခီးပန်းနိုင်ကိုရောက်ဖို့လောင်စာစီတက်တက်ပဲ6ခုမြောက်က community အတိုင်းဝိုင်းကိုယ့်ရဲ့အချိန်တွေကိုဘလို့လူမျိုးတွေနဲ့ကုံဆုံးမလဲဆိုတာကိုရွေးရတော့ပဲအဲ့လိုမျိုးရွေးတဲ့အခါမှာလဲကိုယ့်ပိုးတော်လာအောင်မြေတောင်မြောက်ပေးနိုင်မဲ့အတိုင်းဝိုင်းကိုရွေးရဖို့လိုတယ်ဓာတ်တူရာစုဆိုတဲ့စကားရှိတယ်ကိုကဘလို့လူတွေနဲ့အတူရှိနေလဲကိုပတ်ဝန်းကျင်ကလူတွေရဲ့ပုံစံအတိုင်းဖြစ်လာလိမ့်မယ်ကိုပတ်ဝန်းကျင်မှာဘလို့လူတွေရှိနေလဲကိုပတ်ဝန်းကျင်မှာအတင်းဖြင်းပြောနေတဲ့လူတွေအမြဲတမ်းအစိုးမြင်နေတဲ့လူအမြဲဘူးနေတဲ့လူတွေပဲရှိရင်ခမရဘွားကြီးကလည်းအဲ့တိုင်းပဲဖြစ်လာလိမ့်မယ်အဲ့ဒါကိုအမြဲတမ်းအားပေးနေတဲ့လူကိုထက်တော်နေတဲ့လူတွေနဲ့ပဲဝန်းရံထားရင်တော့အဲ့ဒီ community ကခမရဘွားရဲ့အဖို့တန်ဆုံးပိုင်ဆိုင်မှုတစ်ခုဖြစ်လာလိမ့်မယ်ခုနှစ်ခုမြောက်အနေနဲ့က adventure စွန့်စားမှုဘဝရဲ့အရာတာကိုအပြည့်အဝခံစားဖို့ဆိုလို့ရှိရင်စွန့်စားကမ်းလေးတွေလည်းထည့်ရအောင်ပဲဒါကအောင်မြင်နေတဲ့သူတွေအမေ့ရော်ဆုံးအရာပဲပတ်စံတွေအများကြီးရှိနေပေမဲ့တက်လုံးအလုံးနဲ့အိမ်နဲ့အလုပ်ပဲကူးပြီးဘာစွန့်စားမှုမှမလုပ်ဖဲတည်သွားလို့ရှိရင်ဘွားကြီးကအရန်နှမျောစရာကောင်းတယ်စွန့်စားမှုလို့ပြောလိုက်တဲ့အခါမှာလဲတကယ်ခက်ခဲကြမ်းတမ်းတဲ့အရာတွေကိုလုံးမစွန့်စားမှုမဟုတ်ဘူးမိသားစုတငယ်ချင်းတွေနဲ့ခီးသွားတာတို့တောင်တက်တာတို့ဝါရဏအတိတ်တစ်ခုကိုစမ်းလုပ်ကြည့်တာဒါတွေကနေရတဲ့စိတ်လှုပ်ရှားမှုတွေကဘဝရဲ့စစ်မှန်တဲ့အနှစ်သာရတွေကတမျိုးပဲဘာစွန့်စားမှုမှမရှိတဲ့ဘဝကြီးကအန္တရာယ်ကင်းတယ်လုံခြုံတယ်ဆိုပေမဲ့ကြာလာလို့ရှိရင်စရုပ်ကြီးတရုပ်လိုပဲအသက်ရှင်နေရတာကြီးကတဖြည်းဖြည်းနဲ့အသက်မဲ့လာလိမ့်မယ်အဲ့တော့အဗန်းချားလို့ခေါ်တဲ့စွန့်စားမှုလေးလုပ်ဖို့လည်းမမေ့ပါနဲ့ဒါကလေချမ်းသာကြွယ်ဝခြင်း၈မျိုးတွေကတမျိုးပဲနောက်ဆုံး၈ခုမြောက်က service လောကကိုပြန်ပြီးတော့အကျိုးပြုတာကို့မှာပိုရှန်နေတဲ့ငွေကြေးပဲဖြစ်ဖြစ်ပညာပဲဖြစ်ဖြစ်တကယ်လိုအပ်နေတဲ့လူတွေကိုကူညီလိုက်တဲ့အခါမှာသူတို့ရဲ့မျက်ဝန်းတွေကနေသူတို့ရဲ့ဗဇက်ကနေကျေးဇူးတင်ပါတယ်လို့ပြောနေတာကိုမြင်ရတဲ့ခံစားချက်မျိုးကိုကူညီလိုက်လို့တခြားလူတယောက်ရဲ့ဘဝပိုအဆင်ပြေသွားပါတယ်ပိုလုံခြုံသွားပါတယ်ဆိုတဲ့ခံစားချက်မျိုးကဘာနဲ့မှလဲလို့မရတဲ့စိတ်ကြည်နမှုတစ်မျိုးပဲဒီချမ်းသာကြွယ်ဝမှုရှင်မျိုးကိုပေါင်းလိုက်တော့မှအောင်မြင်မှုဆိုတဲ့တကားပွင့်လာတာအဲ့တော့ကိုငါဘလောက်ရှာနိုင်ခဲ့လေလို့မေးနေမဲ့အစားငါဘလို့နီလန့်နေနဲ့များတကယ်ရှင်သန်နေခဲ့တာလေလို့ပြောင်းပြီးတော့မေးကြည့်လိုက်ကျွန်တော်တို့တွေကငွေရှိမှချမ်းသာမယ်လို့ထင်နေကြတာဒီနံပါတ်5ငွေကြေးနောက်ကိုပဲမျက်စိမိတ်လိုက်ရင်းနဲ့တန်တဲ့9မျိုးကိုတန်ဖိုးမထားဘဲနဲ့လွှင့်ပြနေကြတယ်ကျမ်းမာရေးတွေပေးဆက်လိုက်ရတယ်စိတ်ရေးချမ်းမှုတွေဆုံးရှုံးလိုက်ရတယ်ကိုချေရတဲ့လူတွေနဲ့ဝေးကွာသွားကြတယ်တကယ်တော့ငွေဆိုတာဘဝရှင်တန်ဖို့လောင်စာတစ်ခုပဲဖြစ်တင်ပြီးတော့ကိုဘဝရဲ့ပန်းနိုင်မဖြစ်တင်ဘူးဒီရှင်မျိုးလုံးကိုမျှတအောင်တိဆောက်နိုင်တဲ့လူကမှတကယ်စစ်မှန်တဲ့တစ်ချေးတစ်ယောက်ပါမေကွန်လေးကတော့အခုဒီဗီဒီယိုကိုကြည့်နေတဲ့သူကဒီရှင်မျိုးထဲမှာဘယ်နှမျိုးပိုင်ဆိုင်ထားပြီးပြီလဲကွန်မန့်မှာရေးခဲ့ပေးပါဗီဒီယို like လုပ်ပြီး channel ကိုလည်း subscribe လုပ်ခဲ့ပေးပါအောင်ခင်ဗျာကျွန်တော်လွင်ဖြိုးပါကိုနဲ့နေလုပ်နေရတဲ့ရည်ရွယ်ချက်ကတော့ကိုကြီးကိုတွေးတိုးတက်စေဖို့နဲ့လူတွေရဲ့နေ့စဉ်ဘဝမှာကြုံတွေ့နေတဲ့အခက်အခဲတွေကိုကူညီဖြည့်ရှင်းပေးခြင်းနဲ့စိတ်နဲ့ကိုနဲ့နေလုပ်နေခြင်းဖြစ်ပါတယ်အားလုံးကျေးဇူးတင်ပါတယ်ခင်ဗျာကျွန်တော်တို့နောက်ဗီဒီယိုလေးမှာပြန်လည်ဆုံတွေ့ကြတာပေါ့